တရားမရဏတိဖို့ဆိုဆရာရှာကြတယ်ခလာမျိုးပေါ်ရတော့ဒီအစီအရာကိုပြည့်ရတာပါတော့အောင်လေလို့ပြောတယ်တရားမရဏကိုတိဖို့ဆရာရှာကြလို့အာဥရာတိလားဥရာတိကိုဆရာတော့ရှာအောင်ပါလားလို့ပြောချင်ဆရာကြီးပေါ်ရတော့တကယ်ရိုးရိုးဟိုတာဖြစ်တယ်ဘယ်ဆရာရှာဖို့လို့ပါတော့ယူတည်တာမရဏဒီမရဏတည်တယ်ဆိုတာယူတည်တာဆိုရှင်ပဲလဲလဲပြီးတော့မထတော့ပဲနဲ့ပြေးသွားတာဒီဓာတိမှုဖြင့်ဆရာရှာဖို့မလိုပါဘူးလို့ပြောအောင်ပါတော့ဒါမရဏကိုဟိုတာနဲ့တည်တာလို့ကောက်လိုက်တဲ့အခါကျတော့ဟိုတာနဲ့ဟိုတာနဲ့တည်တာဆိုရှင်ဒါဖြင့်ပြီးဖို့ရမှာခက်တယ်လေလို့တော်တော်ထင်ချင်းဆရာကြီးပါတော့တကယ်တော့ဓာတိဖို့အတွက်ဆရာရှာခိုင်းတယ်ခိုင်းတာကိုထောက်ချင်ရတယ်ဒါပူတယ်လို့ဆိုတဲ့အဖြစ်အခုလိုတခါတဲ့ဓာတိဖြူသွားတယ်ကျိုးပြီးတော့ရေရီတုတ်ပြီးတော့ဒီလိုတည်တဲ့အဖြစ်မျိုးတော့ပူတာပြောတာမဟုတ်ဘူးလို့ဆိုတာဒါလည်းမကောင်းဘူးတည်တာလည်းပဲအဲ့တိုင်းပဲတခါတဲ့တက်ထွက်သွားတယ်ဘယ်တော့မှဒါမရှိတော့ဘူးဒီဘက်ချက်ကြီးပြတ်သွားတယ်နောက်ပူရောပုတ်သွားပြီးတော့ခင်ဗျာရှိတယ်ဒီလိုမျိုးတည်တာဟုတ်လားပါရဏလို့ဆိုခဲ့ရင်ဒီဒေတာတိဖို့အတွက်ဆရာရှာကြလို့ဆိုတာပြုတ်ခဲ့ပြောစရာလိုပဲလို့ဖြစ်ပါဘူးဆရာရှာကြလို့ပြောတဲ့စကားကိုထောက်ကြည့်ဩဒါတော့ယိုးဟူတာကိုပြောတာပေါ့ယိုးနာတာကိုပြောတာပေါ့ဆိုတာအတော်ကိုပွဲဖို့ကောင်းတယ်ဖြစ်နေတာဒါပေမဲ့ကျုပ်တို့ဘုရားရဲ့ဟောချက်ဒီမှာမိတ္တရလည်းသိကြတော့ပြီးတော့သွားတာပေါ့ပြီးတော့ဒီဓာတိဓမ္မနာဒီဘေးဘိုက်ထဲကအဋ္ဌိတရေနေတာဟာသာတိတခါဘေးဘိုက်ထဲကနေဘူးသွားလို့ကြီးရင်လာတဲ့ခါကျအုံမင်းမှဖြစ်လာတာလေတော့တေးကြီးပြပြုတ်သွားတာဒါသရမရဏအဲ့ဒါကတော့ယူချလို့လာတယ်သူတို့ဘုရားတောထက်တာတော့မှလည်းဒီဓာတိသရမရဏကြီးဟိုအကြောင်းခံပြီးတာတောထက်တယ်အဲ့ဒီဓာတိသရမရဏပါလို့ဒီတော့တကယ်လူလူလူနာလူတွေကြီးတွေကိုအယုတ်ကြီးတွေလည်းကြီးလို့ခင်ဗျားလည်းမြင်ရင်ယုတ်ကြီးတွေလည်းပဲထွင်းထူထားလို့ကြားရကြောက်ခံနေရပါတော့ဒီလိုလေတကယ်လူကိုကြီးပဲမြင်တာပါပဲအဲဒီတော့ကလည်းအဲ့ဒီလူကြီးပြီးတော့ပို့ပြီးတောင်းရခင်ဗျာဩတို့တည်တဲ့လူကိုကြီးနဲ့ထူလိုက်တာလို့မှတ်ပါတယ်အဲလူနာမြင်တော့လည်းဩတကယ်လူနာကြီးနဲ့ဖြစ်ထူလိုက်တာလို့ဒီလိုဥပမာကြောက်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 ထူတာဒီလိုမှတ်ထားပါတယ်လူတွေကြီးတွေ့တော့လည်းဩတကယ်သိတဲ့ဖြစ်ပါတယ်ဒီလိုမျိုးလည်းပဲပူရဏာတေးတာမြင်ဘူးတာမှမဟုတ်တာဆိုတော့ဒီအယုတ်ကြီးကဟိုးနာတေးပြတာမြင်ရတာလည်းတော့ကျွတ်တော့ပဲဘာမှမထူးဘူးပြောတော့တကယ်လည်းပဲဘာမှထူးပဲဖြစ်အောင်ဒါမျိုးလို့အတော်များများနေရာမှာဆရာတော်တွေရဲ့အကြောင်းပိုက်တယ်ပြောတဲ့အခါပူရဏာတေးတာဟိုးတာတကယ်ကိုတပည့်တရားပြောတာတမန်တရားပြောလို့ဒါဒီကမှာဇိနထရုလို့ဘုရားအထုပ်ပတ်ပြောတဲ့အခါဒီမှာဆက်လို့တတိယတော့ကြာကျော်တယ်ဆိုတာမျိုးရှိပါတော့။ဒါဆိုရင်တကယ်တော့ပါဠိတော်ထဲမှာတော့ဒီတက္ကမကြာပါမော။နဂတ်နေပြီးဒီကလာတစ်ခါလဲလူရောက်ဆောင်ပြီးတော့သူ့တို့သမိတ်ပြလိုက်ပြီးကြာပါမော။ပါဠိတော်ထဲမှာဆိုပါပါ။ပါဠိတော်ထဲမှာပါတာကတော့ဘုရားနာနာသိတာကိုဖြစ်ခြင်းရဲ့ထက်ထက်ဖြစ်ခြင်းရဲ့အတွက်ဒါကနေပြီးတော့ပြောရမယ်။ပြန်ရအောင်တော့ထက်တယ်ဆိုတော့ပါတာပေါ့ဗျာဒါဆိုတကယ်တော့ဦးနာတိဆိုတာဟာဒီပရိသတ်ဘုပ္ပကဦးနာတိကိုပြောလိုက်တဲ့အခါမှာဩဒုဗျာပြောရဲ့ဦးနာဒုဗျာမြင်ကြည့်ဆိုတဲ့ဦးနာတိဟာလူကြီးတွေတက်ကြည့်လို့ဦးနာဦးနာပြောတာပေါ့လူကြီးတွေတကယ်ပဲနာချမချမ်းဖြစ်လို့နာတာပြောတာလူကြီးတကယ်ကိုတည်သွားကြလို့မဟုတ်လို့တည်တာမျိုးတည်တယ်လို့ပြောတာပေါ့ပရိသတ်ဘုပ္ပတရားအရာကိုဦးတည်ရတယ်ပြော။ဘာဖြစ်လို့လဲဆိုပရိသတ်ဘုပ္ပတရားကိုလည်းဝိဇာနဲ့သင်္ခါရကဝိကေဘွားဖြစ်ခဲ့တယ်။နောက်ဝိညာဉ်ဉာဏ်ယုတ်တရားရဏဖတ်တာဝိဒနာဆိုတာကဝိပီနောက်ပိုင်းကျမှဖြစ်တဲ့အကျိုးငါးပါး။အဲ့ဒီအကျိုးငါးပါးကမှပြီးပြီးတော့ပဲဒီဘဝမှာနေမယ်။တဏှာရဲ့ဥပါဒဏ်ရဲ့ဘဝရဲ့ဆိုတာကဖြစ်သေးတာဆိုတော့လေတော့အင်္ဂါရှိချက်ပါဒီလေကောင်ဤချက်ဒီကရှိချက်ကကိုပြုစုမှာဘွားတယ်။နောက်တစ်ခါဓာတိနဲ့သရမရဏဆိုတဲ့ကံတစ်ချက်ကတော့ဒေဝိနောင်နောက်ဘွားကြပါတယ်။
င်မယ်ဖြစ်ပြီးအဲ့ဒီလိုမျိုးလို့ပြောတော့ပဋိကတ္တမပတ်ကိုဘဝ၃ပါးနဲ့ပိုက်နိုင်တယ်ပထမအင်္ဂါ၂ရက်ကဝေကံတော့ဘဝနောက်ဆုံးအင်္ဂါ၂ရက်ကလည်းပဲသိပြီးနောက်ဘဝနောက်ဘဝအခုအလဲကောင်းအင်္ဂါ၈ချက်ကပဲဒီဘဝမှာခြေလဲပြီးတော့ဖြစ်သွားတယ်ဖြစ်နေလို့ဆိုတာပဲတင်ကြတယ်ပဋိကတ္တမပတ်တင်ရို့တင်ကြတူတိုင်းအဲ့လိုတင်ကြရတာတော့သူတို့လည်းအဲ့လိုနဲ့တက်ခဲ့တာပဲ။အခင်ဗျားတို့လည်းအဲ့လိုလိုပဲတက်ခဲ့ကြအောင်ပါပဲ။ဘာလို့လို့ဆိုရင်တော့ဝိတ္တိမတ်တို့ဘာလို့မှကျတော့ပရိသတ်ဘုပ္ပကရတနာပူပီဖြစ်နေပြောတဲ့အပိုင်းမှာပြီးတမပိုင်းမှာပြောတာပေါ့။ဒါဒီပြောတော့အဲ့လိုပဲဒါဘုဒ္ဓဘုရား။ဒါဘယ်မှာပြောတာပါဠိတော်ကလည်းပါပါလား။ပါဠိတော်ကပရိသတ်ဘုပ္ပကပြောတယ်။ပရိသတ်ဘုပ္ပကပြောတာဟာဝိသကြောင့်ဖြစ်တာဖြစ်တယ်၊ဒီခါကြောင့်ဖြစ်တယ်၊ဒီကြောင့်လည်းဖြစ်တယ်၊ဘုရားပြောတာအဒီထဲမှာအဝိဇ္ဇာနဲ့တင်ခါရအဘဝကြီးကဘဝတော့ဖြစ်ခဲ့လို့ဝိညာဉ်ရောတလာရင်နာမတော့ဘူးညာဘုရားဘဝမဖြစ်နေဘူးဆိုတော့ဒီပြိတ္တုံဘဟင်က12ရက်ကိုဘဝသုံးပါးနဲ့ပိုင်တယ်ညာတော့အဲ့တော့ဒီလိုဘဝသုံးပါးနဲ့ပိုင်တာမရှိဘူးလေသူတို့ဒီကနေနားလည်ရတဲ့သူကတော့ပြိတ္တုံဘဟေးလို့ဆိုရင်လည်းဘဝသုံးခုနဲ့ပိုင်ရတာအတိညာတော့ဘဝသုံးခုနဲ့ပိုင်လိုက်တဲ့အခါကျတော့လည်းဓာတိဆိုတာညာဘိဗိုက်တဲ့ပဋိသေရီကတော့မဖြစ်ပဲနေလို့မရတော့ဖြစ်သွားတယ်။တာမန်ရက်ကလေးသုံးတာတော့ဓာတိပဋိသေရီတရားချင်းချင်းရဲ့ဘာညာနဲ့ဒီလိုလည်းပြောတာတော့ဓာတိဆိုတာဘိဗိုက်တဲ့အစဆုံးစဖြစ်တဲ့အဖြစ်ဖြစ်တာဒီ။ဆိုတဲ့အဖြစ်ကသူတို့ကရှင်းခါကလည်းလူတိပူတိညာတိထားတာ။ဓာတိပဋိသေရီဆိုတာဓာတိနဲ့ပဋိသေရီအဲဒီလိုမျိုးပြောတော့အာကျွတ်လို့လည်းပဲဒီဓာတိဟာတဏှာဘဝကြမှာဖြစ်နေတာ။ဒီလိုကသူရဲ့အဲ့ဒါလေးကိုတော်တော်ပြောချင်ပါရဲ့ဒီရာဘရဏကိုသိဖို့ဆိုရင်ဆရာရှာရမယ်လို့ဆရာပြောတဲ့သက္ကပိုက်လေးကိုထောက်ပြီးတော့ပြနေဒီကိုရာနဲ့သိတာတော့တော့သိဖို့ရဆရာရှာဖို့ပုံတယ်တကယ်ဆရာရှာရမှာကဘာရှာမှာလဲသူတို့ကိုရာသိကဉာဏ်ဖြစ်ကြတယ်ကိုရာသိတာဒီဘယ်လိုဖြစ်တော့လဲသူကပြောဆိုကဲလူတယောက်ကခိုးခိုးပြီးဆိုတော့အရိဏရဏကံပြုပြီးပါအရိဏရဏကံကိုပြုရတယ်။သူအရိဏရဏကံကိုပြုလိုက်ခြင်းကြောင့်ဘဝတာမှာပေါ့။သူရဲ့ဒီခန္ဓာချက်ကဘဝတာမှာပေါ့။ဘာလို့အရိဏရဏကံဟာလောဘဖြစ်မလဲ။လောဘကိလေသာကြောင့်ဖြစ်တဲ့ကံ။လောဘကိလေသာကြောင့်ဖြစ်တဲ့ကံဆိုတော့အရိဏရဏကံကိုပြုနေသေးတဲ့မှာလည်းပဲလောဘကကြီးရဖြစ်မယ်။ကြီးရဖြစ်တာဆိုတော့အဲ့ဒီလောဘစိတ်ကလည်းရှင်းပါကြီးတယ်ဒီချပါလုံးကလည်းဝိဒနာအသားနဲ့ပဲရှင်းနေတာပေါ့လား။သောနတ္တဖြစ်ဖြစ်မဖြစ်ဘူးခါ။ဒါလို့ဆိုတော့ဒီဝိနာတွေဟာသိုးတဲ့ဝိနာမပါဘူးလို့ပြောရမှာပေါ့။ဒါဥပ္ပခဆိုတာလည်းပဲသောနတ္တရဲ့တောင်တည်ငြိမ်နေတာလို့ပြောရမှာပေါ့။သောနတ္တရှင်ဝါမြောက်ဝါနာတောင်ဖြစ်တယ်လို့ပြောရမှာပေါ့။ခိုးတဲ့သူတရားဝါမြောက်ဝါနာဖြစ်မှာ။အဲတော့ပထမခိုးနေဆဲဆဲကလည်းဝါမြောက်ဝါနာဝိနာကိုသူခံစားရတယ်လို့။ခိုးပြီးနောက်ပိုင်းကျတော့ဒီခိုးတဲ့ကိုရတဲ့အာယုကိုစရာအာယုကတာပြတ်သွားလို့သူချုပ်ထုံးသွားလို့မရှိပါဘူးခိုးတဲ့လက်ကနဲ့ခိုးတဲ့ကိုယ်ကလည်းပဲအဲ့ဒီအချိန်မှာခိုးနေဆဲဆဲဖြစ်တဲ့ကိုယ်လက်ခိုးတော့တယ်ပဲသူချုပ်ထုံးသွားလို့မရှိတော့ကိုယ်ဒီမှာခိုးတဲ့ဒီဝိညာဉ်ကတီးကြတယ်ခိုးတဲ့ဝိညာဉ်တီးကြရခိုးတဲ့ဝိညာဉ်ကဘာဖြစ်သူလည်းပဲတော့မနဲ့တာဖြစ်နေပါဘူးပြောတော့မနဲ့တာဖြစ်နေမှာပဲဆိုတော့ဟုတ်တာဘာဖြစ်တယ်လို့ဒါတိဖြစ်တာပေါ့အဲခိုးတဲ့ဝိညာဉ်နဲ့အတူတူကံယုတ်တွေပဲဖြစ်မယ်သလရဏာတွေဖတ်တာတွေအဲဒါဖြစ်မယ်ဒီငါးချက်ကတော့ကျုပ်စင်တော့တစ်ကြိမ်နှစ်လောက်ဖြစ်တယ်လို့ပြောရမယ်ဒီနှစ်လောက်ဖြစ်တယ်လို့ဆိုတော့ဒါပြသူဘာဖြစ်အောင်ဝါတာဘုဒ္ဓတရားပေါ့နော်ဘုဒ္ဓတရားသူဝါတာဘာလို့ခိုးရတော့ဝါတာခိုးရတော့ဝါတာတယ်လို့ခိုးပြီးတဲ့နောက်ပိုင်းကျတော့လည်းသောဝတ္တန်တွေကဘာလို့ဇာတိပေါ့နော်ပထမဝိညာဉ်ဉာဏ်တလာရဏဖတ်တဝိညာဉ်ဖြစ်တဲ့ဇာတိနောက်ထပ်ဝိညာဉ်ဉာဏ်တလာရဏဖတ်တဝိညာဉ်ဖြစ်တဲ့ဇာတိပေါ့နော်ဒီဝိညာဉ်ဉာဏ်တလာရဏဖတ်တဝိညာဉ်တွေကခဏခဏဇာတိခဏခဏဇာတိနေမယ်ဆိုဖြစ်တယ်အဲဒါသူဝန္တာနေမှာပဲဝန္တာတယ်ဝန္တာတယ်ဝန္တာတယ်ဆိုရင်တော့ခိုးတဲ့အာယုနဲ့ကြာတော့ဝေးလာမှာပေါ့လေဟောစင်တော့မနေ့ကခိုးလိုက်တဲ့ဆိုရင်ဤနေနဲ့ဝန္တာ
ခံစားချက်ကမနော်အဲ့ဒီမှာပါတယ်ဝေဒနာယုတ်တာလည်းနာဖတ်တာဝေဒနာမှာပါတယ်ဝေဒနာကမတားနေဘူးအဲဝေဒနာလည်းကုတာဒီမဲ့ခါကုထားတာဆိုတော့နည်းနည်းအယုတ်တွေကလည်းပဲတလာရတဲ့နာဒီဖတ်တာတွေကလည်းပဲဒီနည်းနည်းဆိုတော့ဒီခိုးရတာကိုခံကြရတယ်ဆိုတော့အားရတယ်အဲ့ဒီလိုမျိုးလိုခံကြရတယ်ဆိုပြီးတော့မတားပြီးအားရနေတာဘာဖြစ်နေရတော့မလဲဒါဒီဖြစ်နေတယ်ပြီးတော့ဒီဝေဒနာယုတ်တာလည်းနာဖတ်တာဝေဒနာဒါဒီဝေဒနာယုတ်တာလည်းနာဖတ်တာဝေဒနာကဲဒီဇာတိဝိညာဉ်တရားတရားရဲ့နာမတော်ဝိညာဉ်ပဲခိုးတာကြာသွားတယ်တရက်ကတော့မရလက်မတော်တလားများတော့ဖြစ်နလားများတော့ဖြစ်ထိုးတဲ့အခါကျတော့အဲ့ဒီအကြောင်းအရာကိုပြန်လည်ပြီးတော့တွေးကြည့်လိုက်တဲ့အခါမှာဝန္တာတရားကိုဘောက်ဆိုဝန္တာတယ်ဝန္တာတယ်ဆိုတာလုတ်ပြီးကသာဝန္တာတယ်ဆိုတာလုံးလို့ဝနေလို့ဝန္တာအဲလုံးလို့ဝနေတာမဟုတ်တော့ဘူးလို့ဆိုရခြင်းကြတော့လုံးဝတာနဲ့ဝေးလာတဲ့အခါကျတော့ပြန်လုတ်ခြင်းလုတ်စီယာအာယဝံရှိဘူးအဲ့ဒါလေးကိုပြန်တွေးပြီးတော့ဒါကောဝါတာဟိုမှာတကူမိတ်ဆွေတယောက်ကိုသွားနေပြီးတော့ပေါင်းသိမ်းရတာမှာဝါတာခဲ့တယ်ဒီမိတ်ဆွေနဲ့ကတော့ကွဲနေတာတလားလဲရှိပြီးတက်နေလဲရှိပြီးဆိုရင်တလားလည်းပဲသူနဲ့ပေါင်းသိမ်းရတာလေးရဲ့ဝါတာတာကိုပြန်အောင်ပြလိုက်ဝါတာနေတယ်နှစ်လားလည်းပဲသူနဲ့ပေါင်းသိမ်းရတာဝါတာတာလေးကိုပြန်အောင်ပြလိုက်ဝါတာတည်းပေါ့ဗျာကစ်တစ်နှစ်ပဲရှိဘူးနှစ်နှစ်ပဲရှိပြီးဆိုရင်အဲ့ဒီဝါတာဟာဝါတာတည်းရပါဘူးအဲ့ဒီဝတ္တာဘာဖြစ်လာမလဲလို့ဆိုချင်တယ်။ဟိုဝတ္တာနိုင်တော့ဒီလိုမတွေ့ရညာနာကြီးကွာ။ဟော။ဝန်းနေလာတော့ကတော့ဒီဝတ္တာကပဲကြောင်းလာတာတော့ဝန်းနေလာတယ်ဆိုတော့အဲ့တော့အဲ့ဒါဘာတော့မဖြစ်ရဲ့။အဲ့ဒါဟာဝေဒနာပူလွေးလွေးတုန်းကတော့ဝတ္တာတယ်ဆိုရင်လည်းပြီးတော့အဲ့ဒီပူပူလွေးလွေးရနေပြီးတော့ကြောင်းလာတဲ့ခါကျမှဖြစ်လာတာ။ဝတ္တာတဲ့ဟာပဲနော်။အာဒီမိတ်ဆွေနဲ့ပေါင်းရတာဝတ်တာပါတယ်လို့ပေါင်းတော့လည်းဝတ်တာတယ်ပေါင်းပြီးတော့ကွဲနေတယ်တလားရှိတော့လည်းသူဝတ်တာနေတယ်တလားရှိတော့လည်းဝတ်တာနေတယ်တစ်နှစ်နှစ်နှစ်ထိရောက်ကြားလာပြီဆိုတဲ့ခါကျတော့တော့ဒီလိုမတွေ့ရတော့ပါနဲ့ဟောတာဒီလိုမတွေ့ချင်ဘူးဘာနဲ့ပေါ့ဗျာတော့ဒါပါလဲလို့ပြောရင်ဒါကလည်းမနာဘူးပြောဖြစ်တယ်ဟုတ်ရောညောဒါကျွတ်တို့လူ့ဘဝဖြစ်ရကိုကျွတ်ရဲ့ဓမ္မရဲ့ဓမ္မထအဖြစ်နေဖော်ရတာဟုတ်ရောဟုတ်တော့ဘောဓုဇရာမရဏကိုကျွတ်တော့လက်ခေါ်ရမှာဇရာမရဏကိုသိဖို့ဆိုဆရာရှားမယ်ဘုရားပြောဇရာမရဏသိဖို့တဲ့ဆရာရှားမယ်ဆိုဇရာမရဏလည်းပဲဥရာနဲ့တည်တာဆိုတော့ဒီသိဉ္ဇိတုတ်တံသွားပြီးပြရတဲ့တည်ကောင်းမျိုးတည်တာတော့မဟုတ်ဘူးဘယ်လိုပဲဩဝိပ္ပစာဖြစ်နေတဲ့ဩရာတော့မဟုတ်ဘူးပေါ့ဟုတ်ဘူးဆိုရင်တို့ဇရာမရဏကပါနေပေါ့တကယ်တော့ကျွတ်တော့လူ့ဘဝဖြစ်စင်တဲ့မှာကြောင်းလဲတာတော့မှန်နေတယ်ခုနကဘလောက်ကောင်းတဲ့ဒီအာယုဝေခန္ဓာထားတာပေါ့ဘလောက်ကောင်းတဲ့အာယုခံစားတာခံစားတုံးကတကယ်ကျူးလွန်ရတော့ပါတော့ကျူးလွန်ရတော့ကောင်းတယ်ဟိုမကောင်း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 တော့တကယ်ကိုကုလို့ဖြစ်ဖြစ်အကုလို့ဖြစ်ဖြစ်ကျူးလွန်ရတော့ကောင်းတယ်ကျူးလွန်ရတော့မကောင်းတာတော့ဘုံမနတ်တာတခုပဲရှိရပြောပါမယ်တော့တော့သူကတော့ငရဲလို့တော့ဆိုတာပဲလေဟောသူဒေါသထွက်နေလို့ရှိရင်ကိုငရဲကြတယ်လို့ဆိုတာဟုတ်လားသူကတော့တကယ်ကိုလည်းဝေဒနာလည်းပဲဒေါသနဲ့တာဟုတ်အဲ့တော့အတော်များများကြီးကတော့ကျူးလွန်ရတော့ကလည်းကောင်းတယ်ပြုလို့ဒီနောက်ဒီပဝင်ကြနေတဲ့အခိုင်အမာတော့ဝိပ္ပဝင်ဖြစ်တဲ့ဝိညာဉ်တရားသာလရဏဖတ်တာဝိဒနာအဲ့ဒါတွေကြနေတဲ့အခိုင်အမာလည်းသူကောင်းတယ်ပြုလို့တော့ဟာလေးကိုပုံမှန်လေးပြန်အောင်ပြလိုက်မှသာပြီးတော့ကောင်းနေတာပေါ့ဗျအဲ့ဒီဝတ်တာကောင်းနေတဲ့ဟာတွေကကြားလာတဲ့အခါကျတော့ကြားတော့ဘာဖြစ်လို့လဲသူအဲ့ဒီအကောင်းလွန်းလာအဲ့ဒီအကောင်းလွန်းလာတယ်ဆိုဒီအကောင်းကလည်းပဲရိပ်ပါရိပ်သွားတဲ့အခါကျတော့ခံစားရပါအာယုလည်းမရှိတော့မကောင်းပါဘူးဟုတ်တော့အာယုလည်းမရှိတော့မကောင်းပါဘူးဆိုတော့အဲ့ဒီအာယုတို့ချင်းပေါ့ဗျာအဲ့လိုမျိုးလိုဖြစ်နေပေါ့ပုံမှန်ကျုပ်တို့ငယ်ငယ်တုန်းကကျုပ်သိတဲ့ငယ်တုန်းကလူမျိုးတော့ငယ်ငယ်တုန်းကပါကလေးမလေးတောင်တူကျုပ်တို့ရွာရဲ့အလှဘွဲတစ်ခုကိုကိုတခြားရွာကနေပြောတာပေါ့ဒီကလေးမလေးလည်းကြီးကြီးလေးနဲ့ဆက်ပါတော့နှပ်ပါပြီးတော့ဒီကောင်မလေးကစားလိုက်တာဆိုပြီးသိရတယ်ဝါတာတာပေါ့နော်။ဟောဆိုကိုကစတဲ့လူဖြစ်နေတော့သိရတယ်ဝါတာတာပေါ့။အဲ့လိုပဲမတွေ့ဘဲနဲ့နေနေတာတရက်လည်းပဲ။မတွေ့ရလည်းပဲကိစ္စမရှိဘူး။အဲ့လေတွေ့ရလည်းကြံအောင်ပြန်လိုက်မှာတာ။အဲ့တရက်လည်းပဲပြန်တွေ့ကြလိုက်ရင်အာယုံလေးချောရှိနေတယ်မှာတာ။အဲ့လိုပဲနောက်တော့တလားတော့နလားကြားလာတယ်ဖြစ်တယ်ပေါ့။မှာတာ။ဘောကတာတော့ဆိုတာအဲ့ဒီအာယုံကိုပြန်တွေ့ရတယ်ဖြစ်တာပါဘောဆိုအိုင်မကြာရင်လည်းပိန်လာတဲ့သဘောရှိတယ်ဗျာဟိုနောက်ထပ်မှာပေါ့နော်ပိန်လာတော့လည်းပဲ
นาะถ้าอติจันด้วยนะพี่ก็มาเลยอ๋อโลดุเนี่ยไอ้นี่พี่เนี่ยที่ดูได้อ่ะเฮโร่โลตะชะตะชะเบียอายุที่ขึ้นเนี่ยที่อยู่มาเว้ยป่ะอะคือยุโดก้องซาดีช่องนี้เนี่ยเห็นนี่เนี่ยช่วยไปว่าดีซะเลยก็ก้องมาไปคือก้องโดบาไปเลยซะที่อยู่ว่านี่แกคุณอะไรเนี่ยซะอะไรคือว่านี่เนี่ยเนี่ยยันไปนี่แหละก้องมาโลขึ้นเลยป่ะเนาะดีก้องน่ะยุโดอ่ะวี้ตัววี้ตัวได้ขนาดจ้ะกว่าไอ้นี่ยินนี่เนี่ยไอ้ซ่าย่าล่ะนะไม่เนี่ยเออเราก็ซ่าขึ้นน่ะเว้ยรู้สึกอ่ะเดี๋ยวอ่ะเปลี่ยนพี่ล้วนอ่ะพอละบอกรู้สึกว่าดีแท้ใจก้าวลงไม่ได้หรอกว่านี่ตรงอ่ะก้าวลงยากเหมือนกว่าล่ะตึกเป็ดเป๋ยตัวรู้จ้าล่ะอยู่สุดแล้วเนี่ยอ๋อตัวอ่ะดีอกางอ่ะนี่สุดไม่ก้าวไปกูเล้ยตัวอ่ะโยมจริงเนาะอกางอ่ะผิดห่าซ่าตรงอ่ะก้าวน่ะอ่ะเนาะแล้วตู้เนี่ยดีลงแท้ๆอกางเหมือนซ่าพี่หนาวไปดีจู้ลงพี่หนาวไปอ่ะผิดเด้ผมจะหมดก้าวอ่ะเนาะดีซาดีก้องอ่ะเว้ยพอดีซาดีอ่ะนี่คือเบซาดีไม่ถูกตระนาตระปรณะแบบเจ้าเนี่ยพอตระปรณะแบบเจ้าน่ะมาเบโบเบนี่เจ้าหนูเลยอะคุณน่ะบอกได้เลยเว้ยพระองค์ก้องเนี่ยหาผิดๆใจล้นน่ะใจหลูแล้วเพียงทุกข์ไปด่าเว้ยบ้าทุกข์ไปด่าตู่กระดาษน่ะอยู่เห็นตัวเองพอกินมาดมหูเจ้าเป็ดครับเป็ดอีบาเออเดี๋ยวนี้จุ๊ดุจุ๊ดุเนี่ยอะไรอายุมันเนี่ยไหนหาจุ๊ดุเนี่ยตรงมาอายุเลยสิแต่แกดีอายุนี้โกว้าอยู่ล่ะเราพบป่ะว้าอยู่ล่ะพบมั้ยพี่ๆย่อๆที่พวกเราก็นี่เนาะคือว่าสู้นิ้วตาเตี่ยวหาตู้เยชิดขึ้นได้นิ้วตะบี้เตี่ยวเนี่ยตู้อ่ะเนี่ยดีนิ้วตะบี้တော့ทุกข์เลยแท้ไม่ได้ป่ะตู้เนี่ยตีได้จริงเลยก็เลยดีนิ้วตะบี้เนี่ยเก่งจังเอาหรอตู้หน้าเนี่ยหน้าท้องเนี่ยสิงเนี่ยดีนิ้วตะบี้เนี่ยถอดละอาจารย์จ้ามาครับดีอาจารย์นี่แหละเว้ยตู่อยู่ท่านเนี่ยเอาดีเส้นแหละตู่อยู่ท่านเนี่ยเอาดีกองนี้โหตู่ถัดแต่ไก่เนี่ยตวยเลยโหนะเว้ยอยู่ท่านเนี่ยเอาดิเมกะนี่อยู่ที่ไหนน่ะเราคิดอ่ะเนาะไอ้หลูยู้หลูเชเซ่มาแล้วดีกองนี้โหตู่โกเลยอย่างด้วยนะไม่ต้วยไหนเหมือนโหลเลยเว้ยกูดีแล้วอย่างที่เนี่ยนี่ขึ้นในตัวกันว่าแกก็มีตรุยู้หลูปีตัวจ้ะนี่เนี่ยจะเอาเลยพูดอ่ะว่าจู้หลูลงมาจากมาตู่โกเลยโหอย่างแค่ไหนน่ะมาจุลบีดาวไปหาวัยญนายุตะไรนะพัดาวินาผิดเนี่ยปีนี้ซวยขึ้นจ้ะเลยไอ้นี่อายุเนี่ยมันเลยคือปูดีเนี่ยคุณน่ะตรงอ่ะที่อ่ะดูมั้ยตู้เตะเนี่ยมาตายอ่ะนี่คุณน่ะแต่คราวนี้ตู้มีอ่ะดูมั้ยตู้เนี่ยตีเนี่ยมาแล้วตู้ตีได้มีนี่แหละตู้คุณน่ะตรงอ่ะจ้าอ่ะดูมั้ยไอ้นี่ตู้เนี่ยอภอเพชขึ้นเนี่ยดูตรงนี้อ่ะนี่ก็เปล่าได้อ่ะนี่ก็จ้านี่อ่ะเดี๋ยวมาสิเนาะปีวัยญนายุตะไรนะพัดาวินาฐานิวัยญนายุตะไรนะพัดาวินาหรือจะเปล่าดีดานี่วินัยโตละนะพัดตะวินาละนี่ก็เตยะเป้เตยะเป้ตะละเป้ตะละเป้จาทวาไปสิเนาะไอ้อะตะจาหูจาขึ้นดีตามจาได้တော့ทําขึ้นได้ล่ะดีอธิษฐานอ่ะตุ้ยมีนกูขึ้นได้ดีอธิษฐานไม่มีอ่ะลงมาขึ้นได้ล่ะเอาแต่ถ้าดีอตุ้ยโหอ่ะที่กูขึ้นได้ดีอตุ้ยโหอ่ะไม่ที่ได้เลยขึ้นได้ล่ะตูเนาะก้าวเกราอ่ะนี่ก็ตูก้าวเกราดาดีသတိရနေပြီးတော့ကြောင်းလဲပြီးတော့ဟောဒါမရနာဖြစ်တာဒီဒါမရနာဟာကျူးလို့မှုတစ်ခုတိုင်းမှာဖြစ်တယ်ကျူးလို့မှုတစ်ခုတိုင်းမှာဖြစ်တယ်ခုနကတော့ကာမဖြစ်တယ်ခိုးမှုတွေလို့သတ်မှုတွေလို့အာရုံကျူးမှုတွေလို့ဒါတို့ဖြစ်တာမဟုတ်ဘူးဒီကာမကုတို့ဖြစ်တယ်ပေးမှုကာမဒီကာမတွေလည်းသူဖြစ်တယ်ဆိုရင်အာရင်တော့ကွာယူခဲ့တာဟိခိုင်းနေဝိုင်းနေတယ်ဆိုတာလည်းသိနေနေတာဖြစ်ကြတာအော်ဒီလူတော့ကလည်းသူသိသွားတာလူပြီးတဲ့နောက်ပိုင်းကျတော့လည်းပဲမနေ့တနေ့ကအနှစ်တစ်နှစ်ကမှလူတယ်လို့ဆိုရင်ကြာအောင်မိလိုက်လို့ရှိရင်တကယ်ထင်းထင်းကြီးကိုသူဝါတာနေတယ်အဲ့ဒီလူတော့ကတိုက်နောက်အဲ့ဒါကြီးကြာသွားပြီကိုယ့်စိတ်ပဲချက်နေပဲဒီကတော့အားလုံးရှိနေတာဘာလို့ကိုယ်အာယုန်တွေကသိအားလို့ရှိလို့မရတော့မရတော့သူ့ဝေဒနာကတော့ကောင်းတဲ့ဝေဒနာကိုသူခံစားနေတယ်အဲ့ဒီကောင်းတဲ့ဝေဒနာခံစားဖို့အတွက်အာယုန်ယူတဲ့အခါအာယုန်ကပိနေဟုတ်တော့အလုံးကြီးမိန်နေတဲ့ခါကျတော့ဘာဖြစ်လဲတဲ့အဲ့ဒီလိုခံစားရတာမှလည်းပဲဘဝကလေးဖြစ်ပြီးတော့ဇရာပါရဏဖြစ်တယ်လို့ကျောပြောနေတာကြာသူတို့ကပြောတယ်ဗျာငယ်တုန်းကလည်းအရာကောက်ခဲ့တာဇာတိဇရာပါရဏဇာတိဇရာပါရဏဆိုတာဝိညာဉ်ယုတ်တလာရဲ့နာဖတ်တဝေနာတို့ရဲ့ဇာတိကိုဇာတိပြောတာဝိညာဉ်ယုတ်တလာရဲ့နာဖတ်တဝေနာတို့ရဲ့ဒီပြည့်ချင်းနဲ့ဘုံမင်းချင်းကိုဇရာပါရဏပြောတာလို့ဒီလိုကောက်တယ်ပေါ့ဗျာဒါကိုပြောသဘောအချင်းပဲသူတို့ကကောက်တယ်ဘယ်ပိုင်းကဇာတိဖြစ်ပြီးတော့
ဘယ်ဘက်ကသရမရဏဖြစ်တယ်လို့သူတို့တဲကြီးတဲကြီးမတဲခွဲချင်ဘူးသူပြောမှာမဟုတ်လားဆိုဘယ်ဘက်ကသရမရဏဖြစ်တယ်ဘယ်ဘက်ကသာတိဖြစ်တယ်ဆိုတာသူတို့တဲကြီးချင်ချာကွဲလို့ရတယ်သူတို့ပြောရမယ်ကတော့သူတို့စားစားစားရမှာပဲဖြစ်ဖြစ်လုံးမဟုတ်တစုံတစ်ခုကာမမေထုံကျူးလွန်လာမှာပဲဖြစ်ဖြစ်စိတ်ချရှားပါတယ်ကောကာမမေထုံကျူးလွန်တဲ့သူတွေဟာကျူးလွန်လုံးလင်ကောင်းနေတယ်ကျူးလွန်ပြီးနောက်တနာကြီးတနာကြီးတရက်တရက်ကြားတဲ့အချင်းကြီးလည်းပဲသူတွေးလိုက်လို့ရှိရင်အခုဖတ်နေရသလားအခုနန်းရှုပ်နေရသလားသူကောင်းနေလေဦးမယ်နော်အဲ့ဒါနေပြီးတော့ကြာသွားပြီဆိုတော့သူပါတဲ့ချက်ကိုလဲလိမ့်ချိုးထားခါတယ်လို့ဆိုတာမျိုးပေါ့ဗျာနော်အဲ့ဒီတော့အကောင်းကသူ့ကိုနိုင်သွားပြီအဲ့ဒီအကောင်းအာယုံနဲ့သူနဲ့ပြင်းသွားတယ်ပြင်းသွားတာကြားတဲ့အခါကျဒီအာယုံကဘယ်လိုဖြစ်လဲအဲသူ့ရဲ့ရတာခန္ဓာမှုမပေးနိုင်တော့ဘူးတရားယုံပြုတ်ပြီးကစားတာတွင်တော့သူခံစားလိုက်လို့ရှင်အဲတကယ်ပြုတ်နေရတော့ခန္ဓာကဒီလိုပဲသူခံစားနိုင်အောင်မှဖြစ်နေတယ်ကြားလာပြီဆိုတဲ့အခါတော့ဒီခံစားချက်ကိုပြန်ခေါ်တဲ့ခါမှာအာယုံကပုံသားပြီဆိုတော့ဒီခံစားချက်ကလည်းရိုက်ကြည့်ရထူဖြစ်လာပြီဆိုတာတော့အဲ့ဒါကလားဒါလို့သူပြန်အဲ့ဒီလိုမျိုးလို့ကောက်ချင်ပါတယ်ဩလို့အဲ့ဒီလိုမျိုးလို့ရာမရဏဖြစ်ပြီလို့ဆိုရင်တော့ဘယ်အကောင်ဖြစ်ဖြစ်ဟုတ်တော့ဘယ်ကောင်းဖြစ်ဖြစ်ဘလောက်ပဲခိုးရလို့ကောင်းတင်ရလို့ကောင်းကာမမေထုံနေကျူးရလို့ကောင်းချူရတန်းရလို့ကောင်းသီလတွေဘာဝနာတွေစောင့်တည်ပွားများရလို့ကောင်းဘယ်အကောင်းဖြစ်ဖြစ်အကောင်းဟာပိတ်တယ်ပြောပါဦးလားအကောင်းဟာပိတ်တယ်ဘာလို့ပိတ်တာလို့ဆိုအာယုံကကြာရင်လို့မှမရဘူးအာယုံနဲ့ဝေးလာရင်ပိတ်လာတယ်အဲ့ဒီပိတ်တဲ့အခါမှာရတိရတိဖြစ်လာတာဒါသရမရဏဖြစ်တာပါအဲ့လိုဇရာမရဏဖြစ်လာလို့ရှိရင်ပါလေဒီလိုနိုင်ရမယ်အဲ့ဒီတော့အာယုံမျိုးကလေးပြန်ပြီးတော့ငါကျူးလုံလိုက်ချင်တာပေါ့ကျူးလုံလို့တော့ဟုတ်မှာမဟုတ်ပါနဲ့ဒီဝဲလိုက်ချင်တာလို့ဖြစ်မှာပေါ့ရတော့အဲအဲ့ဒီတော့အာယုံမျိုးလေးကိုဒီဝဲလိုက်ချင်လိုက်တာလို့ပေါ့ကိလေသာပြန်ပေါ်လာတာကိလေသာဘယ်သူကြောင့်ပေါ်လာတော့ဆိုရင်ဟောဒီဇရာမရဏမဟုတ်တာရပါလေကတော့ဇရာမရဏကနေပြီးတော့သူ့ကိုဒီရုပ်နံခွက်ချင်တာမကောင်းဘူးလို့ဆိုတာမမြင်နိုင်တော့ဒူဝီသေးတာပေါ့နော်။ဘာလို့လဲဆိုအဲ့ဒီတုန်းကကောင်းတယ်လို့ထင်နေတဲ့အတိုင်းသူကကောင်းကျင်တာ။ကောင်းကျင်ပေမဲ့လို့လည်းအဲ့ဒီအကောင်းကပုံတုံတုံဝါတတရေရကောင်းလို့မရတော့ဘူးဆိုတဲ့အကြံတော့ဒီကုတုန်းကကောင်းခဲ့တဲ့လုပ်ငန်းမျိုးသူပြန်ပြီးတော့ကောင်းကျင်လုပ်ကျင်တာဖြစ်လာတော့ဇာဘာနမုတ်ဆာယပိရိဒါနမပိဏတော့အာတဝါနံသဘုတ်ပါတာဆိုတော့ကာမတော့ပြောတာ။ဘယ်လိုပြောရမလဲ။ဝိဇ္ဇာကပြန်ပေါ်တာလို့ဘယ်လိုပြောရမှာမလဲ။အဲ့တော့ကိရိသာပြန်ပေါက်တာ။အကိလေသာပြန်ပေါက်တာဟာဘာလို့ပေါက်တာတော့မင်းတရားထိုင်တဲ့လူတယောက်ပဲဖြစ်ပါတရားထိုင်တဲ့လူတယောက်ဟာတရားထိုင်ရတော့ဟာကောင်းပါလိမ့်မယ်ကောင်းတဲ့အခါကျတော့တော်တော်တရားထိုင်ပြီးကစားအထိအာပြန်ခုထိုင်အောင်မှဖြစ်ပါပါတရားတော့ထိုင်အောင်မှဖြစ်ပါပါဟောသူပြန်ပြီးတော့ပေါ်ရတော့တာလို့ပြောရမှာလားအဲ့တော့ဒါပါဖြစ်တော့ဆိုပြန်ပြီးထိုင်ကျင်းလာတာဘာလို့ထိုင်ကျင်းလာတော့မဖြစ်ဘူးလဲဇရာမရဏဖြစ်လာဘာလို့ဇရာမရဏဖြစ်တာလို့ဆိုအာယုန်နဲ့ဓာရနဲ့ထုံတာကြာသွားပြီအခုကတော့ဓာရတော့ပေါက်တယ်အာယုံကမရှိဘူးဖြစ်တော့အာယုံရှိအောင်တော့မှလည်းအဲ့ဒီအာယုံမျိုးကိုကိုကတခါတည်းဓာရနဲ့ထုံရတာမဟုတ်ဘူးဆိုကြပါသလားထုံရတာမဟုတ်တဲ့အခါကျတော့သူနှက်တာဟောအဲ့ဒါကြောင့်မို့လို့သူဓာရမရဏဟာတိဖို့ပွားများပြီးဖို့ရတယ်တကယ်လို့လိုအပ်တာမလားအဲ့လိုဆိုတာဒါသူတို့ကြားနေတော့ဓာရမရဏတိဖို့အတွက်ဆရာဆရာဖေလို့မျိုးပြောတာလို့သူကနားလေအဲ့တော့ဇရာမရဏကိုကျုပ်တို့သိဖို့အတွက်တကယ်ဩရာကြီးတကယ်ဒေတာကြီးဇရာမရဏဆိုတာလေဘယ်ကံတစ်ခုခုလုံလုံဒီပုံညာကံဖြစ်ဖြစ်အာပုံညာကံဖြစ်ဖြစ်အာနိဒကံဖြစ်ဖြစ်ဘယ်ကံတစ်ခုခုလုံလုံကံလုံတဲ့သူဟာဒါဝိဘဝဉဉ်ပဝင်ကြမှာပဲဝိဘဝဉဉ်ပဝင်ကြပြီလို့ဆိုလို့ချင်းဒီဝိဘဝဉဉ်ပဝင်စကြတဲ့အချိန်မှာတော့ဓာတိဖြစ်နေမှာပဲဒီဝိဘဝဉဉ်ပဝင်ဟာကြမှာကြမှာများဓာတိဖြစ်နေပဲအမှန်တလဲလဲဖြစ်ပါများကြာလို့ရှိရင်သူဟာဒီကံပြုတုံးကကံကျူးလွန်တုံးကခံစားရတာမျိုးတွေသူ့မှာဝေဒနာကခံစားရတော့ဘူးဘာလို့လဲဆိုတော့အာယုန်င်းဓာရနဲ့ထုတ်ခိုက်တဲ့ဟာမဟုတ်တော့အဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်အာယုန်တွေကိုသူတွေ့ပြီဆိုတဲ့ဒီအာယုန်ကမြင်တာမြင်ရတယ်မကျင်ရဘူးဆိုတဲ့အာယုန်ဖြစ်နေတယ်အဲ့ဒီခါကျတော့သူ့အနေနဲ့ပုံပြီးသိတဲ့ခံရတာဖြစ်သွားတယ်သူ့ပုံမင်းမစားဖြစ်လာတာအဲ့လိုမျိုးလို့တာအတက်မော်ရင်မရှိမတာဖြစ်လာတာပေါ့အဲ့ဒါကြောင့်သူနတ်လာတာဘယ်လိုလဲတော့အာယုံကိုမြင်တာမြင်ရပြီးတော့အာယုံကမကျင်ရဘူးလို့ဆိုတဲ့အကြောင်းတော့ဟောအာယုံနတ်လာ
အဲ့ဒါပါလဲလို့နေသူသရမရဏဖြစ်သွားတယ်လို့ပေါ့ကျုပ်တို့ရဲ့ဒီဓာတိနဲ့သရမရဏကိုဝိညာဉ်အယုသလာယနာဖတ်တာဝိညာဉ်တို့ရဲ့ဓာတိသရမရဏပဲလို့ကျေးတာကျုပ်တို့တာမှန်သိနေတယ်အတိအကျတော့ဟောဝိညာဉ်အယုသလာယနာဖတ်တာဝိညာဉ်ဘေဘုံဘေနိဓာတိဖြစ်တယ်ဝိညာဉ်အယုသလာယနာဖတ်တာဝိညာဉ်တို့ကဘေဘုံဘေနိသရမရဏဖြစ်တယ်လို့ဆိုတော့ကျုပ်တို့သိကြတာဒါလုံမှန်းတဲ့နဲ့အချင်းချင်းတဲ့နဲ့ပေါ့အဲ့လိုချင်းချင်းကြည့်လိုက်လို့ရှိရင်ကျုပ်တို့ရဲ့ဘယ်ဖြစ်မဆိုဘယ်ကောင်းတဲ့ကောင်းတယ်လို့ထင်ပြီးလှုပ်ဆောင်ချက်မဆိုအဲ့ဒီလှုပ်ဆောင်ချက်ဟာလှုပ်ဆောင်ချက်တင်ပြီးသွားတာလည်းတွေ့ရတယ်အဲ့ဒီလှုပ်ဆောင်ချက်ဟာလှုပ်ဆောင်ချက်တင်ပြီးမသွားဘဲနဲ့လှုပ်ဆောင်ပြီးရင်လှုပ်ဆောင်ရတာကိုကျင်နာအားရတယ်စိတ်ဓာတ်ဖြစ်တယ်ဒီကျင်နာအားရတဲ့စိတ်ကပိန်သွားတဲ့အခါကျတော့မကျင်နာအားမရတာဖြစ်လာတာအဲ့ကျင်နာအားရတာကဂါတိမကျင်နာအားမရတာကသရမရဏလို့ပြောရအောင်ဒါဖြင့်ကျင်နာအားရတာရဲ့မကျင်နာအားမရတာရဲ့ကအားရုံပင်ဝိညာဉ်အယုသလာယနာဖတ်တာဝိညာဉ်ရဲ့ပေါ်ပုံကိုကျင်နာရတယ်ဝိညာဉ်အယုသလာယနာဖတ်တာဝိညာဉ်တွေကပေါ်တဲ့အခါမှာမရေရာမသေးကြတော့တယ်ပဲပင်းပိန်သွားတဲ့ဟာမျိုးကိုသရမရဏလို့ပြောအောင်ပါဗျာအဲ့တော့အဲ့ဒီသရမရဏဖြစ်တာကြောင့်နောက်ထပ်ထပ်ပြီးတော့ဒီလိုမျိုးဝိညာဉ်အယုသလာယနာဖတ်တာဝိညာဉ်မျိုးပေါ်ဖို့ရတဲ့ဒါဖြင့်ဒီကံကိုထပ်လုပ်ချင်လိုက်တာဟောအာတောအပြန်ပြည့်ယူကြည့်ရတာလို့ပြောအောင်အဲ့တော့ဒီဓာတိနဲ့သရမရဏတို့ရဲ့ဒါအနာကဘဝပိုင်းဆိုင်ရမှာเนาะဓာတိနဲ့သရမရဏလို့ဆိုတဲ့ဟာလည်းဝိညာဉ်ယုတ်တလာရဲ့နာဖတ်ဝိညာဉ်တို့ရဲ့ဓာတိသရမရဏပဲဆိုတော့ဝိညာဉ်ယုတ်တလာရဲ့နာဖတ်ဝိညာဉ်ဘယ်လိုဓာတိကဝိညာဉ်ယုတ်တလာရဲ့နာဖတ်ဝိညာဉ်ကဘယ်လိုသရမရဏတာလဲဆိုတာကိုထင်ကျင်ပြီးပါသေးတယ်လို့ပြောအဲ့လိုထင်ကျင်မိလို့ရှိရင်အဖြစ်တဲ့တစ်ခုတိုင်းတစ်ခုတိုင်းဟာထားတယ်ဆိုတာဟာဘယ်ပုံပဲမိချာတော့ဟုတ်ဒီလိုမျိုးလို့ပေးနေပါလား။ဥပမာဘိန်းရှူတဲ့သူတယောက်ကဘိန်းရှူတယ်၊ဒူရာမေရီယာကကိုလှုပ်လိုက်တယ်။အော်ဘိန်းရှူပြီးတော့ဘိန်းအခိုးအငွေ့လေးရလဲမပြဲနေသေးတာဖြစ်တဲ့အတွက်ဘိန်းဝရတယ်ဆိုပြီးဖြစ်တယ်။ဟိုဝတာ။ဝတာပြီးတော့နေသေးပြီမဲ့။အဲ့ဒီဘိန်းအခိုးကင်းကသူ့ရဲ့2နာရီလို့3နာရီလို့5နာရီလို့ကြာလို့ရှိရင်သူပြက်ပြဲသွားမှာပေါ့။ပြက်ပြဲသွားပြီးတဲ့နောက်သူ့အနေနဲ့မဖြစ်လို့ဖြစ်တော့ဒါမှလည်းအဖြစ်ကိုရောက်ပြီလို့ပြောပါမယ်เนาะဒီဘိန်းနဲ့အခိုးကင်းလေးနဲ့ပြေဝပြီးနေသေးတုန်းကဓာတိပေါ့เนาะအဲ့ဒီအခိုးကင်းလေးနဲ့ပြေဝပြီးနေသေးတုန်းကဓာတိရတယ်ပြီဒီအခိုးကင်းကလည်းပဲတခါတည်းပပြီးတော့ပြဲသွားပြီလို့ဆိုတယ်ခင်ဗျာသူသရမရဏသူပြောပါပါเนาะအဲ့ဒီလိုသရမရဏတဲ့အခါမှာနောက်ထပ်ဘိန်းထပ်ပြောရှုချင်တယ်ကွာလို့ကိလေသာအာတော့ပြန်ပြီးတော့ယူကြည့်ရတာပါအဲ့တော့ပြောမယ်ဆိုရင်ကျုပ်တို့ရဲ့တကယ်ပရိစ္ဆသမုပ္ပါဒ်တက်လေပေါ့ခေါ့ဗျာပရိစ္ဆသမုပ္ပါဒ်ဆက်လက်ပုံမှာဒီဇာတိသရမရဏရဲ့ဆက်လက်ပုံကိုကျုပ်တို့လူပေါ်မှာအရာကောင်းနေပါလေပေါ့တကယ်ကြတော့ဓမ္မတွေပြဟောထားတဲ့ဓမ္မတွေရဲ့ဓမ္မထောက်ကျုပ်တို့ကောက်ကြရတဲ့အခါမှာသာဝတ္ထေကဘာသာပြန်တဲ့ဘာသာပြန်ချက်လောက်ကောက်နိုင်တယ်မဖြစ်ဘူးခလားတကယ်တော့ဇာတိလို့ဆိုလိုက်လို့ရှိရင်အာသာဝတ္ထေကဘာသာပြန်ချက်တွေပဋိသေဓလို့ပဲကြံလိုက်မှာပေါ့ဗျာနော်အဲ့တော့ကျုပ်တို့ကသာဝတ္ထေကပဋိသေဓလို့ပြောတာဆိုတဲ့တို့ပရိသေတွေကဘေဟာပရိသေတွေပါလို့ဆိုတော့ဟောတို့ခုနကတော့အပြုတ်လုတဲ့ပြုတ်လုချက်အတိုင်းထတ်တူဒီမှာဖြစ်ပွားနေတယ်ဖြစ်ပွားချက်တွေကိုဒါပရိသေတွေပြောတာပဲဒါသာဒီပဲလို့တို့တို့လူဘဝဟာကောက်ကြတယ်အဲ့ဒီလိုပဲဘိန်းရှူနေတဲ့သူတယောက်ဟာရှူနေတော့ကောင်းတယ်လို့ရှူပြီးဒီနိုင်ပိုင်းအတွင်းနဲ့ပဲရှူတော့ကနေထတ်တူသူကောင်းတယ်အခုသူ့ဒီဘိန်းကိုတွေကိုရှူသွင်းနေတာတော့မဟုတ်တော့ဘူးဟောပြင်မလို့လည်းပဲရှူသွင်းပြီးတဲ့နောက်ပိုင်းကျတော့လည်းရှူသွင်းနေတော့လိုပဲသူကောင်းတယ်ဒါဓာတိဖြစ်ဟောနောက်ကျတဲ့အခါကျတော့ဒီဘိန်းကိုကပြဲတယ်ပြဲတဲ့အခါကျတော့သူ့အနေနဲ့အကောင်းကဘယ်လိုမှစမ်းသပ်ရဘူးလို့မရတော့ဘူးဒီအကောင်းကပဲမကောင်းတဲ့ဒီကိုလှည့်တောင်းသွားတာလို့ပြောအောင်ပါခင်ဗျာအဲ့တော့ဝိညာဉ်ကလှည့်တောင်းလို့မလို့အဲ့ဒီဝိညာဉ်နဲ့အတူတူဖြစ်ရတဲ့နာယုတ်တွေကလည်းလှည့်တောင်းနာယုတ်ကလှည့်တောင်းလို့မလို့နာယုတ်နဲ့အတူတူဖြစ်ရတဲ့မျက်စိတွေနားတွေကလည်းပုံပုံထိုင်ထိုင်ဖြစ်ပေါ်ရတော့အဲ့ဒီမုံမုံတိုင်းတိုင်းနေဖြစ်တဲ့အတွက်လည်းပဲတွေးကြည့်ဖို့ဖတ်တာကြတော့လည်းမရေမရာဖြစ်မရေမရာဖြစ်လို့မို့လို့ခံစားချက်ဝေနာကြတော့လည်းမပြီးမပြည့်ဖြစ်အဲ့လိုမျိုးတွေရိုက်တိရိုက်ထုံဖြစ်သွားတဲ့ဖြစ်ရမျိုးဟာဒါဝိညာဉ်တိုင်းဥသလာယနာဖတ်တာဝေနာတွေရဲ့သရမရဏပဲအကျွတ်တို့လူဘဝသရမရဏဖြစ်ရကိုကျွတ်တို့ချီချီမိမိကျွတ်တို့ကောက်နိုင်ရလိမ့်မယ်ပေါ့အဲ့လိုချီချီမိမိကောက်သွားပြီဆိုလို့ရှိရင်ဒီသရမရဏကိုဓာတိနဲ့သရမရဏကိုဓာတိကလည်းအာယုရှိသရမရဏကလည်းအာယုရှိဘူး။အဲဇာတိကတော့အာယုနဲ့ပြီးသေးတယ်။သရမရဏကျတော့အာယုနဲ့ဝေးသွားပြီဖြစ်တယ်ပဲ။အာယုတူနိုင်ရတော့သရမရဏကြီးနေတယ်လား။
အာသူ့မှာဒီအာယုံမရှိတာကြီးနှက်လာတဲ့ခါကျဒီအာယုံကြီးရတော့ပြင်မရှိမှန်းကိုတော်တော်ကြီးကိုပုံးလာပြီတွေးကြည့်လို့တော့သိမထင်တော့ဘူးလို့ဆိုရယ်နှက်လာအဲ့ဒီနှက်တာကိုကိလေသာအတော်အကပြန်ပြီးတော့ယူကြည့်တာလို့ပြောပါတော့ဒါပဋိသတ်သမုပ္ပါယအင်္ဂါ12ရက်လေပတ်တဲ့အခါမှာဟောဒီဝိပါကဝုတ်တရဲ့လေပတ်ရတာကခုနဝိပါကဝုတ်ကိုဝိညာဉ်ဉာဏ်ရောက်လာရင်နာဖတ်တဝေနာလို့ပြောလိုက်တော့နည်းနည်းရှင်းသေးပြီမယ်ဓာတိသရမရဏလို့ပြောလိုက်တဲ့အခါကျတော့ဓာတိအရာကောက်တဲ့အခါမှာလည်းပဲအမိဘိုက်ထဲမှာဘယ်လိုနေရတာညာလိုနေရတာနဲ့ပါဠိတော်တွေလည်းဖွင့်ပြထားတာတို့သရမရဏကောက်တဲ့အခါမှာလည်းသံဃာတွေတွားကြူတာတွေခါတဲ့အေးတွန့်တာတွေအဲ့ဒါတွေကိုကောက်ထားတာတို့ဆိုတော့ကျုပ်တို့တော်တော်ရှုပ်တယ်ပြောပါအဲ့ဒါလည်းပဲကျုပ်တို့မလုံးဖြစ်ဘူးပြသံဃာလည်းသံဃာနဲ့ဘယ်လိုလုပ်ဒုက္ခလာတွားကြူပြီးတွားကြူတာနဲ့ဘယ်လိုလုပ်ဒုက္ခလာတော့ဟုတ်တယ်လားတွားကြူတာကြိုးပါသတော့အာတွားမရှိတဲ့အတွက်အနေခက်တာမျိုးရှေ့ဖြစ်မှာပါဗျာနောက်ကြတော့လဲစားကျင်တာစားဒလို့နေတာပါပဲသူကတချို့ကိုယ်တော့မထောင်စားနေတယ်ခေါ်လို့ရသွားပြီးလို့ဆိုပြီးတကလည်းဒါအဲသူကနဲ့သူကတော့ကောင်းနေတာပဲပြောပါမှာအဲသွားကြိုးတာကိုသိအပြစ်ကြီးတင်ပြီးတကလားအဲဒါနဲ့ဒုက္ခရောက်တာပေါ့လို့ဆိုတာမျိုးပဋိသေရီလဲဒုက္ခရောက်တာကတော့တကယ်မြင်ဖို့မကောင်းပါဘူးဗျအမေဘိုက်ထဲကပဋိသေရီအသက်တောင်မှမရှူသေးတဲ့သူဟာဘယ်လိုလုပ်ပြီးတော့ဒီခံစားချက်ကလည်းဒိုးမှာလဲပေါ့ဗျာနော်တကယ်လို့အမေဘိုက်ထဲမှာခံစားရတာသူ့ရင်လဲဒီကလေးပိုးမှာပါဗျာတကယ်တော့သူအသက်တောင်မှမရှူသေးတာဆိုတော့လည်းပဲသူခံစားချက်ဒီ depth တွေကလည်းတိုးသေးတဲ့ပုံရှိပါဘူးအဲ့လိုဆိုတော့လည်းပဲသူ့မှာဘာမှလည်းပဲပါတယ်ဆိုတာနားတယ်ဆိုတဲ့ခံစားချက်ကပေါ်သေးတဲ့ပုံရှိပါဘူးအသက်ယူပြီးမှအပြည့်ပဲရောက်မှလည်းဟိုနောက်ကလည်းတိုးသွားပြီးတော့သူကနားခံစားချက်တွေပါတိုးတဲ့သဘောဖြစ်သွားတယ်အဲ့ဒီပဋိသေရီကိုတို့တို့ဒီဆင်းရဲတယ်ဒါမဆင်းရဲတာမဟုတ်ဘူးနဲ့ဗုဒ္ဓနဲ့ဗုဒ္ဓဝါဒသွေးခေါ်ယူဆမှုများဆိုတာကကျေသူနာတာဆိုတဲ့ပုံစံလေးတပါဘုဥပ္ပပတ်ကျန်ဖြစ်နေရဗုဒ္ဓနဲ့ဗုဒ္ဓဝါဒတွေးခေါ်ယူဆမှုအဲဒါကအဲ့ဒါအဝေးလေးနောက်တော့ပထမတည်းဒုတိယတည်းဆိုပြီးကြီးတယ်လူလည်းပဲဗုဒ္ဓဘာသာတွေကတော့ကုန်ပူဆုံဆုံးပဲဒီဗုဒ္ဓအကြောင်းထုတ်ပတ်ကလေးတွေကိုခေါ်တဲ့အခါမှာခေါ်ထားတယ်ဒီတဲ့သူလည်းဖြစ်သိပညာလည်းတတ်ပုံရတယ်ဒီနောက်တိုင်းကပြည်နယ်ရပ်ပြီးဖြစ်တဲ့ဒီထိုက်ကိုကဟာရီတို့သိပ္ပံဟာရီတို့ဆိုတာလည်းပဲတော့ခဏလေးကျမှကျင်ပြီးတော့တွေးခေါ်ပေါ်ပြတာတွေ့ရတယ်သူတော့နေနေတယ်နဲ့ပဲပြီးသွားတာလည်းသူလည်းသိရပါတယ်သူရဲ့အထုပ်ပတ်ကလေးသိရတယ်ကျတော့ဒါပေမဲ့လို့သူအဲ့ဒီမှာပဋိသေရီဟာလည်းပဲပြတ်တယ်ပေါ့ဆင်းရဲတယ်လို့သူကတော့သူပြောထားတာသိရတယ်ပေါ့ဗျာပဋိသေရီဟာဆင်းရဲတယ်လို့ပြောထားတာဆိုတော့သူကဒုက္ခသစ္စာကိုခေါ်နေတာဟုတ်ရဲ့ဒုက္ခသစ္စာခေါ်တော့လည်းပဲဒီကားကလည်းမလွန်ဘူးဗျာဘာလို့လဲဆိုတော့ယုံနာမဲ့သူကနေခေါ်ရတာဟိုယုံနာခေါ်တဲ့အခါကျတော့လည်းပဲဒီဓာတိဒုက္ခကလည်းပဲထည့်ရတော့တာပဲသရမရဏဒုက္ခလည်းဒီပူခြင်းရဲ့ခြင်းရဲ့ဒီပေခြင်းရဲ့ခြင်းရဲ့ကိုလည်းပဲသူကမခေါ်လို့လည်းမဖြစ်တာဆိုတော့ဒါကိုတကယ်လူတိုင်းသိတဲ့အနေအထားမျိုးနဲ့ပါပဲသိရတာရဲ့ခြင်းရဲ့တာဟုတ်ပေါ့တချို့ကိုယ့်ကိုယ်ကိုတတ်သိတဲ့သူတွေဟာမခြင်းရဲ့တာမဟုတ်ဘူးသိချင်တာသိတာကိုမကြောက်တာမဟုတ်ဘူးသိရတဲ့ကြောက်စရာကောင်းတယ်ကြောက်စရာကြီးရခြင်းနာလာဖြစ်တဲ့အခါကျတော့သိတာကိုမကြောက်နိုင်ဖြစ်ပြီးတယ်လားဒီရင်ဆိုင်သွားတာဖြစ်တယ်လို့ဆိုတာမျိုးနဲ့သူကတော့သိတာတော့ကြောက်စရာဖြစ်တယ်အူရာလည်းပဲကြောက်ရွံ့ဖြစ်တယ်လို့ဒီပဋိသေရီနေတာလည်းပဲဒုက္ခတရားပဲကြောက်ရွံ့ဖြစ်တယ်ဆိုတာသူခေါ်သွားတယ်ပေါ့ဗျာ။အော်လို့လွဲပြီးသူတို့တို့မျက်စိနဲ့ကြည့်တဲ့အခါကျတော့ပြင်တကယ်ကိုကန်းကောင်လွဲတာပဲပေါ့။တကယ်တော့ဒုက္ခတရားကိုဘယ်လိုကြောက်ဒီလူကြီးရဲ့ဘဝကြီးကိုခေါ်ရတယ်ပေါ့။လူရဲ့ဘဝကြီးကိုဒုက္ခလို့ခေါ်ပြီးလို့ဆိုတော့ကျင်းနေတယ်ပဲမထူးတော့မှာပဲပေါ့။ဒါကလည်းပဲတကယ်ကြတော့ဒီလူကြီးဖြစ်ထွန်းနေရခြင်းဒီဒုက္ခတရားလို့ခြင်းနဲ့ယူရမယ်ဗျ။အဲဒီလူကြီးကနေပြီးတော့လွတ်သွားတဲ့အတ္တအတ္တလေးလည်းသူကရှိတယ်လို့ယူထားတာပေါ့။ဒီယုတ်ခန္ဓာဖြစ်တဲ့ကိုယ်ကြီးရတယ်ပြီးတော့မရှိတော့ဘူးလွတ်သွားပြီးဖြစ်တယ်။အတ္တဟာလွတ်လပ်သွားတာခြင်းချသွားတာလို့ခြင်းကယူတယ်ပေါ့ဗျာ။အခုလည်းပဲကျုပ်တို့ဟာဒီလူကြီးဖြစ်နေရခြင်းတည်းပဲ။ဒုက္ခပဲလို့ကျုပ်တို့ဗုဒ္ဓဘာသာလည်းလိုက်ရတယ်လို့ဆိုတော့ခြင်းနဲ့လည်းမထူးမနေဘူးလို့။တကယ်တော့လူဖြစ်ဟာခြင်းရတယ်လို့ဆိုသေးမှပဲချမ်းသာမှာပဲလို့ကျလူပြောရတော့ဘူးပေါ့ဗျာအဲ့ကျတော့လည်းပဲအဲ့ဒါလေးအဲ့လိုပဲပြောထားတယ်ဗျာခြင်းကလည်းပါဖြစ်လဲဆိုသူတို့သေဖို့ပဲသူတို့လာနေတယ်ပြောတယ်ဒီမိလိနာပညာဝတ္ထုတို့ကြာကြတော့လည်းပဲရဟန္တာဟာသေဖို့ပဲလာနေပါတယ်ဒီလိုမျိုးလိုပြောတယ်အဲ့ဒါဟာအနုပါတိဒေသနိဗ္ဗာန်ပဲအနုပါတိဒေသနိဗ္ဗာန်ဟာသေပြီးနောက်မှာအဲရောက်တဲ့ဟာလို့ပြောတယ်အဲ့တော့အနုပါတိဒေသနိဗ္ဗာန်ရောက်ဖို့ပဲပန်းနေထားပြီးတော့နေတာပဲလို့ဆိုတော့သေးဖို့ပဲတန်းနေထားနေတယ်ဗျာလူဖြစ်ရတာကဒီခါလေတရားရတဲ့စီသေဖို့ပဲအုပ်တယ်နေလို့ပဲသာသာဖြစ်ဒုက္ခ
အဲအဲ့လိုမျိုးလို့မြင်သွားတာဆိုတော့ခန္ဓာရှိဒုက္ခရှိဆိုတော့ခန္ဓာလည်းသေမှပဲမရှိမှလို့ဆိုတော့သူတို့လည်းသေဖို့ပဲဘုံကိုကြောက်တယ်ခင်ဗျာ